ကျေရွတ်အနောက်ကိန်းထဲမှာဒီကိန်းထဲပေါင်းထည့်လိုက်ရင်ဒီကိန်းထဲရလက္ခဏာတွေကိုနှုတ်မှာနောက်မှာဆိုတော့ဒီမှာဒုတိယကိန်းထဲဟုတ်ပြီနော်ဒီဒုတိယကိန်းထဲရလက္ခဏာတွေကိုပြောင်းပေးရမယ်အဲ့တော့ဒီမှာ2A ဒီ plus 2A ဖြစ်တဲ့အတွက်ကြောင့် minus 2A ပြောင်းမယ်ဒီမှာ 2A ဒီ plus 1 အဲ့တော့သူ့လည်း minus လက္ခဏာပြောင်းမယ်ဒါဆိုဒီကိန်းတစ်ခုကိုနှုတ်မှာနောက်မှာဆိုတော့ဒီမှာဒုတိယကိန်
你面前头来没钱，骗羊毛的没工钱搞的嘛呢？啊，听说弄这样38 minus 15，这个呢，你比的线路个就比他的10A minus 17个弄来没，好不呢？到底嘛，国内皮带都当国用票没？14A minus 15，那么国内开他的，起码 minus 一的收入线的线路，国内嘛是那可能有三千八百，+10A 是说-10A。-7ဖြစ်တဲ့အတွက်ကြောင့် +17 ဟုတ်ပြီနော်အဲ့တော့ဒီချေတို့ကတူရပြောင်းလို့ရတယ်ဆိုတော့ 14h နဲ့ 10h နဲ့ကဒီချေတို့ကတူရရှင်းလို့ရပါတယ်14ဒီအပေါင်း10ဒီအနှုန်းဖြစ်တဲ့အတွက်ကြောင့် 14 နဲ့က10ကိုနှုတ်ရရတယ်နော်အဲ့တော့ 14h -10h ပြီးတော့ရင်အပေါင်းရေးမယ်နော်အဲ့တော့ဒီမှာchannel gain ဒီ15ဒီ15နဲ့19နဲ့ရှင်းလို့ရပါတယ်15ဒီအနုတ်ဖြစ်တဲ့အတွက်ကြောင့် -15 ပြီးတော့ရ +17 ဟုတ်ပြီနော်အဲ့ဒီမှာ14ရဲ့10ကိုနှုတ်တော့48+ဟုတ်ပြီနော်နောက်ပါတော့ဒီချက်တို့ကအနုတ်တစ်ခုအပေါင်းတစ်ခုအဲ့တော့19နဲ့15ကြီးတာလေး19ဆိုတော့19နဲ့15ကိုနှုတ်မယ်ပြီးတော့ရကြီးတဲ့ gain ရဲ့လက္ခဏာတက်မယ်ဆိုတော့19နဲ့15နှုတ်တော့2အပေါင်း2ဟုတ်ပြီနော်အဲ့တော့48+2အဲ့တော့ဒီချက်တို့ရလာတဲ့ကိန်းနံက 4h+2 သူရဲ့မေးခွန်းကကြတော့ 48-15 ရရှိရင် 10a-17 တွေမိတိကိန်းပေါင်းထည့်ရမည်လို့မြည်တာအဲ့တော့တချို့တော့ဒီ 4h+2 လေးကို 10a-17 မှာပေါင်းထည့်လိုက်လို့ဒီဖြေရတယ်ဆိုရင်မှန်ပြီနော်အဲ့တော့တချို့တော့ဒီဟာလေးကိုအကျန်းစာရွက်ထဲမှာပေါင်းကြည့်အောင် 10a-17 ဆိုတဲ့ကိန်းလေးကိုတချို့တို့ရလာတဲ့အဖြေဒီ 4h+2 ဟုတ်ပြီနော်အဲ့တော့ 4h+2 ဆိုတဲ့ဂိဏ်းလေးကိုပေါင်းကြည့်အောင်ပေါင်းမယ်ဆိုတော့လက္ခဏာတွေပြောင်းပြရမလို့နော်အဲ့တော့အနုတ်ဆက်ခွန်ရဲ့ +2 ရဲ့ဆိုတော့ -15 ပေါ့အရှိမကျတော့ +10 ရဲ့ +4 ဆိုတော့14အဲ့14a ရရနော်အဲ့ -15 ဒါဆိုဒီချက်တော့နှုတ်လိုက်တဲ့အဖြေဒီမှန်ပါတယ် 48+2 ဒီမှန်ပါတယ်အဲ့ဒီချက်တော့ဒါမျိုးထားလို့မရပါဘူးထို့ကြောင့်အဖြေရေးမယ်အဲ့တော့မေးခွန်းပြန်ကောင်းမယ်အရှိက 14a-15 ရရှိရင် 10a-17 တွင်ပေါင်းထည့်ရမည်အခေယဂိန်းတန်းလို့ရေးပြီးတော့မှချေရှိမှာစာရေးမယ်နော်နီးမြခြင်း 4h+2 လို့ရေးပါမယ်နောက်တစ်ခုကနံပါတ်5နံပါတ်5ဒီလည်း a²+7a+5 ရရှိရင်8a³+3a-1 တွင်မြည်ပြအခေယဂိန်းတန်းပေါင်းထည့်ရမည်ဆိုတော့နံပါတ်4လေးနဲ့တွဲနေတာအတူတူပါပဲเนาะအဲ့ဒီချက်တော့တက်တဲ့အခါမြည်မြခြင်း a² နှုတ်ပေးလိုက်မယ်လေ a²+7a+5 ဆိုတဲ့ဂိန်းတန်းရရနေပြီးတော့ 8a²+3a-1 ဆိုတဲ့ဂိန်းအခေယဂိန်းတန်းကိုနှုတ်လိုက်မယ်နှုတ်လို့ရလာတဲ့အဖြေကိုဒီချက်တော့ဒီမှာပေါင်းလိုက်ရင်ဒီဖြေရတယ်ဆိုမှန်တယ်เนาะအဲ့တော့ဂွင်းနေဖြုံးမယ်ဆိုတော့ a²+7a+5 နောက်ကဂွင်းထဲကအခေယတွေကိုလက္ခဏာပြောင်းမယ် -a²-3a+1 ဆက်တူရတူရစုချင်းလို့ရတယ်ဆိုတော့ a²-a² ကရှင်းလို့ရတယ်ပြီးတော့အပေါင်း 7a ဒီအပေါင်းဖြစ်တဲ့အတွက်ကြောင့် 7a ပဲရေးမယ်ပြီးတော့ -3a ဒါဆိုအနောက်မှာ5နဲ့1နဲ့ရှိရဲအဲ့တော့ဘာနဲ့ဘာနဲ့ပေါင်းလို့ရလဲဆိုတော့ 5+1 ဒီချက်တော့ပေါင်းရမှာမရှိတော့ဘူးဆိုတော့ရှင်းရအောင်ဟောဒီမှာ +a² နဲ့ -8a² a² ကိုပုံထုတ်လိုက်မယ်ဆိုရင် 1-8 အဲ့တော့ကြီးရဲ့ကိန်းနဲ့ငယ်တဲ့ကိန်းကိုနှုတ်မယ်ဆိုလို့ရှိရင် -7a² ပေါ့နောက်ကကိန်းရအောင်ရှင်းတော့ +4a အနောက်မှာက1နဲ့5နဲ့ပေါင်းတော့+8အဲ့တော့ရလာတဲ့ဂိန်းတန်းက -7a²+4a+8 ဒါဆိုဒီချက်တော့ရလာတဲ့ဂိန်းတန်းရင်းကိုဒီဂိန်းလေးထဲမှာသွားပေါင်းလို့ဒီဖြေရတယ်ဆိုမှပါလေနော်အဲ့တော့ -7a²+4a+8 -7a²+4a+8 အဲ့ဒီအခက်ဂိန်းတန်းဒီချက်တော့အကျန်းထဲမှာပေါင်းကြည့်အောင်အော်ဒီချက်အောက်မှာပေါင်းလိုက်မယ်နော်ပေါင်းထည့်ရမယ့်ဂိန်းကဘယ်ဂိမ်းမှာပေါင်းထည့်ရမှာလဲဆိုတော့ a²+3a-1 ဆိုရဲဂိမ်းတန်းမှာချေလို့စွတ်စွတ်ရလာတဲ့ -7a²+4a+6 ဆိုရဲဂိမ်းလေးကိုပေါင်းကြည့်ရမှာပါအဲ့တော့ပေါင်းကြည့်ရအောင် -1+1 ဆိုတော့+5
3 နဲ့ 4 ဆိုတော့ 7 a ရှေ့မှာက 8 plus 8 နဲ့ minus 7 ဆိုတော့ a square အဲ့တော့ a square plus 7 a plus 5 ဒါဆိုဒီရှယ်တို့အဖြေရရတယ်เนาะအဲ့တော့ရှယ်တို့တွက်ထားတဲ့အဖြေမှန်ပါတယ်အဲ့တော့ရှယ်တို့အဖြေရေးမယ်ထို့ကြောင့်အဖြေ a square plus 7 a plus 5 ရရှိရန် a square plus 3 a minus 1 တွင်ပေါင်းထည့်ရမည့်အခက်ကိန်းနှံညီမျှခြင်း minus 7 a square plus 4 a plus 6 လို့ရေးပြရပါပြီเนาะ Now, the number 6. Number 6 is 15h minus a square plus 2. The share of the gain is the share of the gain. The gain is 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 the gain. ဘာနဲ့ပါလဲဆိုတော့ 3a square plus 4a minus 2 2e အပေါင်းလက်မှာလို့ပြောရတဲ့အကြောင်းဒီဂိမ်းတစ်ခုကိုပေါင်းမယ်ရလာတဲ့အဖြေတစ်ခုရှိပါမယ်အဲ့ဒီတွေကနေပြီးတော့ဘာအောင်နှုတ်ရမလဲဆိုတော့ minus 7a square minus 5a plus 1 ဆိုတဲ့အခေတ်ကိန်းတန်းကိုနှုတ်ရမှာပါ နံပါတ် 9 ကကြတော့ 11a square plus 5a minus 1 မှ ဒီမှာကျတော့တော်တော်ပြောင်းပြန်ဖြစ်သွားပြီသူပေးထားတာက 11a square plus 5a minus 1 မှဘာလို့လဲဆိုတော့ 5 minus ဟုတ်ပြီနော်အလဲမှာအခက်ရာဒီရှယ်မရေးသေးဘူး 5 minus 3a plus 6a square ကိုနှုတ်ပြီးလို့ပြောရတဲ့အကြောင်းဒီထဲကနေတောင်နှုတ်ရမှာအဲ့တော့သူတို့ရလက်နှုတ်တဲ့ခွင်းအခက်ကိန်းတန်းနှစ်ခုနှုတ်တဲ့အခါမှာရလာမယ်အဖြေကိုဘာနဲ့ပေါင်းရမလဲဆိုတော့အပေါင်း 5a square plus 8a minus 6 ကိုပေါင်းထည့်ပါလို့ပြောရတဲ့အတွက်ကြောင့်ဒီတိုင်းတွေ့ရမှာပါเนาะအခုဒီရှယ်ကအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီရှယ်မတွက်ပြတော့ပါဘူးဒါဆို 3 ချင်းက 3.2 ရဲ့ နံပါတ် 2 နဲ့ဂျန်နဲ့ နံပါတ် 4 ကိုတွက်ကြည့်အောင်เนาะအဲ့ဆိုဒီရှယ်က 4 ချင်းက 3.3 ရဲ့ပတ်သက်တဲ့ကျွန်တော်အခေအားဂိမ်းနံများမျှောက်ရှင်းကိုသွားပါမယ် အခန်း 3 မှာဆိုရင်အခရာဂိမ်းနန်းနေပေါင်းချင်းကိုတင်တယ်နှုတ်ချင်းကိုတင်တယ်အခုတတိယတစ်ခုကအခရာဂိမ်းနန်းနေမြောက်ချင်းအခရာဂိမ်းနန်းများမြောက်ချင်းလို့ပြောရတဲ့အတွက်အခရာဂိမ်းနန်းနေဒီမိုနိုမီယယ်လဲလာမယ်ဘိုင်နိုမီယယ်လဲလာမယ်ပိုလီနိုမီယယ်လဲလာမယ်အဲ့တော့ဒီမှာကျတော့မိုနိုမီယယ်အရှင်းရှင်းကိုအရင်မြောက်မယ်နံပါတ် a2y square အဲ့တော့ဒီ a2y square လေးဒီမိုနိုမီယယ်ဂိမ်းเนาะအဲ့တော့ဒီဟာလေးကိုဒီရှယ်တို့ကမိုနိုမီယယ်အချင်းချင်းမြောက်မှာလို့ပြောရတဲ့အကြောင်းဂွင်းထပ်လိုက်မယ်ပြီးတော့နောက်က -8a^5y^4တို့ကိုရှင်းမှာလို့ပြောရတဲ့ဂွင်းခတ်ထားရတဲ့အတွက်ကြောင့်ဒီနှစ်ခုဒီနောက်မှာတော့အနှုတ်ဂိမ်းပါတယ်အဲ့တော့တချို့ကဒီမှာလွဲကြတယ် a2y square -8a^5y^4 ဆိုပြီးလုတ်လိုက်တယ်နှုတ်လို့မရပါဘူးเนาะဒီဂိမ်းတစ်ခုဒီမြောက်ရမှာဖြစ်တဲ့အတွက်ကြောင့်ဒီမှာကအပေါင်းတစ်ခုဒီမှာကအနှုတ်တစ်ခုအဲ့တော့အပေါင်းတစ်ခုအနှုတ်တစ်ခုမြောက်တဲ့နည်းနဲ့သွားရမှာပါเนาะအဲ့တော့ဒီမှာအပေါင်းတစ်ခုအနှုတ်တစ်ခုမြောက်တယ်ဆိုရလာတဲ့အဖြေကြီးအနှုတ်နဲ့ဆိုရနည်းလေးနဲ့သွားရမှာအဲ့တော့သွားပြီးတော့အခက်ဂိမ်းတစ်ခုနှုတ်လိုက်လို့မရပါဘူးเนาะစမ
ဒီမှာကျတော့ဒီကျတော့ကမြောက်တဲ့အခါမှာအဆင့်တူတူမတူတူဒီကျတော့ကမြောက်ပြီးလို့ရတယ်ပေါင်းတဲ့အနောက်တဲ့အခါကျမှာမျိုးတူအဆင့်တူအဲကျူးဆိုရင်အနောက်မှာ A5 နဲ့ဒီကျတော့ကပေါင်းတာထက်အဲကျူးနဲ့ပိုပြီးတော့ပေါင်းလို့ရမယ်အဆင့်တူမျိုးတူဒီမှာကျတော့ဒီကျတော့ကမြောက်တဲ့အခါမှာအဆင့်တူလဲရတယ်မတူလဲရတယ်အဲမြောက်လို့ရပါတယ်နော်အဲမျိုးတူရရပြီအဲကျူးအဲကျူး ဒါဆိုဒီချေတော့မြောက်ကြည့်အောင်ဒီမှာအရှိမရှိတာကပလပ်8နောက်မှာရှိတာကမိုင်းနပ်8ဒါဆိုအဲ့ဒီဂိမ်းတစ်ခုကိုအရင်မြောက်ကအရှိကပလပ်နောက်ကမိုင်းနပ်8ဒါဆိုအဲ့ဒီဂိမ်းတစ်ခုကိုအရင်မြောက်ကရှိကပလပ်နောက်ကမိုင်းနပ်8ဒါဆိုအဲ့ဒီဂိမ်းတစ်ခုကိုအရင်မြောက်ကရှိကပလပ်နောက်ကမိုင်းနပ်8ဒါဆိုအဲ့ဒီဂိမ်းတစ်ခုကိုအရင်မြောက်ကရှိကပလပ်နောက်ကမိုင်းနပ်8ဒါဆိုအဲ့ဒီဂိ
ဒီနှစ်ခုဒီလည်းမြောက်လို့ရတယ်ဆိုတော့ဒါလေးကိုတစ်ခါခွင်းခတ်မယ်ပြီးတော့ရင်မြောက်မယ်နောက်တစ်ခု 8 နဲ့ 8 နဲ့မြောက်လို့ရတယ်ဆိုတော့ 8 ဒီဘယ်နဲ့ထက်လဲဆိုတော့ 8 June နဲ့ဘာနဲ့မြောက်လို့ရလဲဆိုတော့
to the power of 5. Di jare ma amyaw tin ke da the le ya ti ya me ma the le ti ya me no. Pi yin gwin khat lai me. Pi daw yin gwin. A lo gwin ta khu na ta khu ja ma tin ke da ma the da u so da myaw chin lo ti ya me. Pi yin y square ne y to the power 4 ne le myaw ya a. A lo di ma di che do wa ma myaw me. She shall li 40 ne ma she. H2 ne A5 အဲ့တော့ schedule ထက်ကိန်း ညီ မျောက် လို့ရှင် ထက်ညွန်ညင် ပေါင်း ဆိုတဲ့အတွက်ကြောင့် 3 plus 5 အရှိကမူလ အတိုင်း ထား ရမယ် လေ y လေး မူလ အတိုင်း ထား ထက်ညွန် နေတာ ပေါင်း 2 plus 4 minus 48 3 နဲ့ 5 နဲ့ ပေါင်း တော့ 8 အဲ့တော့ a 8 ထက် a to the power 8 y to the power 6 y 6 ထက် နောက်တစ်ခုက ပုံစံ 2 လေး ပါမယ် နော် ပုံစံ 2 လေး မှာ လဲ ဒီရေတို့က အဲ့မှာ monomial gain တွေကို မြောက်ပြီးမှထပ်ပြီး နှုတ်ထားပါတယ် အဲ့တော့ ဒီရှဲက ဒီမှာ 3p ဒီရှဲရေးလိုက်တဲ့ 3p လေးဒီ monomial gain လေးပါနော် ပြီးရင် pr ဆိုတာလေးကလည်း monomial လေးပါ နောက်တစ်ခုက p square t ဒီလည်း monomial အဲ့တော့ဒီမှာ monomial ဘယ်နှခုလဲဆိုတော့တစ်ခု နှစ်ခု သုံးခုကို မြောက်မယ် မြောက်ပြီးတော့ရလာတဲ့အဖြေကို ဒီရှဲတို့က အနောက်က monomial တွေချီတယ် နှုတ်ရမယ် ဟော နောက်မှာ 2p square ရယ် p square rt ဆိုပြီးတော့အဲ့ဒါကိုရှင်းခိုင်းတယ် အဲ့တော့ဒီကျတော့ဒီမှာမိုနိုမီယယ်ရှိရဒီမှာရှိရဒီမှာရှိရဒါဆိုသူ့ရဲ့အရှိကမြောက်ဘက်ကိန်းကိုကြည့်လိုက်ဒီမှာ3ရှိရဒီအရှိမှာဘာမှမရေးထားရင် 1 ဆိုတော့အရှိက 3ရမယ်ဒီမှာလည်း 1 ရှိရဆိုတော့ 3ရမယ်အဲ့တော့ဒီကျတော့3ရဲ့တည့်ရဲ့တည့်ရဲ့မြောက် 3 ပဲရမှာဖြစ်တဲ့အတွက်ကြောင့်3လို့ရေးလိုက်မယ်ဒါဆိုပြီးဒီကိုလည်းမြောက်ကြည့်အောင်ပြီးကိုခွဲလိုက်မယ်ဆိုရင်ဒီမှာပြီးဒီအပေါ်မှာထက်ညွန်မတင်ထားရင်ဒါပြီးတစ်ထက်ရှိရဆိုတော့သိရမယ်ပြီးပြီးစကွဲနောက်တစ်ခုကအားဆိုတဲ့ကိန်းလေးမှာကလည်းသူကအားတစ်ခုပဲပါတယ် ဒီမှာမိုနိုမီယယ်တစ်ခုဒီမှာမိုနိုမီယယ်တစ်ခုအဲ့တော့အဲ့ခေတ်ကြီးကတော့3ခုဖြစ်နေလေဒီမှာသူ့ရဲ့အနောက်မှာပေါင်းခြင်းနေနှုတ်ခြင်းနေထပ်ပြီးမထည့်ထားတဲ့အတွက်ကြောင့်သူဒီမိုနိုမီယယ်ပဲပြောရမယ်နော်မိုနိုမီယယ်ပါအဲ့တော့ ဒီမှာကျတော့ b 1 plus 1 plus 2 rd နောက်မှာကျတော့ 2 b နှစ်ထပ်ဆိုတော့ b နှစ်ထပ် 2 ပေါင်း 2 rd ဒါဆို b ကိုထပ်ပြီးတော့ရှင်းမယ်ဆိုရင် 3 b to the power 4 rd နဲ့ minus 2 b to the power 4 rd ဒါဆိုဒီချက်တော့ဒီမှာကြည့်လိုက် b to the power 4 rd ပြပါတီ ဒါဆိုပုံထုတ်လို့ရတယ်လေ အဲ့ဒီကိန်းလေးကပုံထုတ်မယ်ဆိုရင် 3 minus 2 အဲ့တော့ဒီရှယ်ဦးက 3 minus 2 ဆိုတော့ 1 ပေါ့ 4 b to the power 4 rt အဲ့တော့ဒီရှယ်ဦးကသူနဲ့ပတ်သက်တဲ့ လေ့ကျင့်ခန်း 3.3 လေးကိုတွေ့ကြည့်အောင် နံပါတ် 1 နံပါတ် 1 ဒီအရန်လွှဲတယ် 4h2y square ပြီးတော့အနောက်ကနောက်မှလည်းသူကမိုနိုမီယယ်ပဲနော် minus 3a square y square အဲ့တော့ဒီမှာတခြားတော့ 4 နဲ့ minus 3 နဲ့မြောက်လို့ရတယ် a cube နဲ့ a square နဲ့မြောက်မယ် y square နဲ့ y cube နဲ့မြောက်လို့ရပါတယ်အဲ့တော့ဒီမှာ လေ့ကျင့်ခန်း 3.3 လေးကိုရတဲ့လောက်တွေ့ကြည့်အောင်တခြားမတွေ့ပြတော့ပါဘူးအဲ့တော့တခြားဒီနေ့သင်ခန်းစာတွေလောက်ပါပဲ